အခုခင်ဗျားဦးမင်းအွန်လိုင်းကိုကြည့်လိုက်လို့ရှိရင်အောက်ခြေစက်သားများကကိုယ့်အထက်ရာရှိရဲ့ပုံစံကိုကြည့်ပြီးတော့သူတို့တတိသွေးတို့ပါလို့ဆိုတော့ပေါ်လာဦးဆောင်သူက inspirational leader ဆိုတာဖြစ်ရမယ်ဦးဆောင်သူကကြည့်လိုက်လို့ရှိရင်နော်အတခါတည်းဟိုဖျားဖြစ်မဲ့အုပ်နေခဲသူ့ကိုကြည့်မှဘယ်လိုခေါ်မလဲဆိုလို့ရှိရင်အောက်မှာစစ်တိုက်နေတာဒီလောက်စိတ်တက်မကြအောင်သူ့ကိုကြည့်မှသာလင်အော်ဆက်တည်တယ်ဆက်တည်စိတ်တက်ကြတာโอเคเนาะအလောက်ကြီးဆိုတော့เนาะအဲသူအားလုံးပဲခု disappear ခြင်းတဲ့သတင်းလေးတွေအရမနော်မနေ့ကဒီတော်တော်လေးပေါ့เนาะသတင်းကောင်းတွေအများကြီးဖြစ်လာခဲ့တယ်ပေါ့เนาะရဟင်ပြတ်ကြတာတွေရေဒီလင်းဝင်တာတွေတော်တော်များတယ်ပေါ့เนาะအဲ့ဒီအတွက်ဒီတစ်ဖက်ရွက်ကွက်ဖြစ်တဲ့ဘောမရွက်ကွက်မှာတော့တော်တော်လေးကိုလောင်ကျွမ်းနေကြပါတယ်เนาะအဲ့တော့ဘောမပြောင်ကြီးကဘယ်လိုမျိုးဒီအပေါက်ကိုပြန်ပြီးတော့စော်ထားတယ်ဆိုတဲ့ဗီဒီယိုရဲ့နောက်မှာကျုံမင်းကပေါ့เนาะဒီရဟင်နေဘယ်နှစီကြပြီဆိုပြီးမှပေါ့เนาะသူတော်တော်လေးယူကျုံမင်းရဖြစ်နေတဲ့ဗီဒီယိုကျွန်တော်ကြည့်အောင်ဖြစ်ပါတယ်เนาะအရင်ဆုံးကျွန်တော်တို့ဖင်လာမမောင်ရဲ့ဗီဒီယိုတစ်ချက်လောက်သွားပြီးကြည့်အောင်နော်ဟုတ်စိတ်ရှည်တယ်တီးခံနိုင်တယ်ဒါတို့ကျွန်တော်အနေနဲ့သူ့ရဲ့ရည်ချင်းကိုကျွန်တော်အသိမှတ်ပြုပါတယ်ဒါပေမဲ့စည်ရေးစစ်ရဘာစိတ်ရှည်တယ်တဲ့ကြာအားဖြစ်ကောတက်ကိုစီမံခံခွဲနိုင်မှုကောဘယ်ဘက်ချမ်းမာမှသူဒီအရည်ချင်းမရှိပါဘူးကြည့်ပြောပြီအဲနောက်တစ်ခုဘယ်မှာထိလဲဆိုလို့ရှိရင်တင်ကြားမှုအရန်ကိုနှေးပါတယ်နော်သူ့ကိုယ်သူသာအတော်ဆုံးထင်နေတာပါအဲ့တော့တင်ကြောင်းမှလည်းတအားကိုနှီးတယ်ဟိုဘလိုခေါ်မလဲဆိုတော့ proactive တဲ့ reactive ကပုံများတယ်ဆိုလိုချင်တာက proactive ဆိုတာကကြိုတင်ပြီးတော့ကိုကသိထားပြီးတော့ကြိုတင်သတင်းယူရမယ်ကြိုတင်ပြီးဆောင်ရွက်ရမယ်ကြိုတင်ပြီးလက်ဦးမှုယူထားရမယ်နော်မဟုတ်ဘူးတပုံကနေပြီးတော့ဂျီတန်တစ်ချက်ပြစ်မှသာဒီဂျီတန်ကိုစောင့်ကြည့်ပြီးတော့မှဒီဂျီတန်ခွဲချမ်းစိတ်ဖြာပြီးတော့မှပြန်ပြစ်ဖို့ဆိုတဲ့ပုံစံမျိုးကြတော့အရန်ကိုနှီးလွန်းတယ်အုံနောက်အသိဉာဏ်နဲ့ဒီဘလိုခေါ်မလဲဉာဏ်ဉာဏ်သွေးကတအားကိုနှီးပါတယ်ဦးမင်းအွန်လိုင်းကသူနှီးတဲ့အတွက်ကြောင့်တမလို့သားတွေကဟိုမခံသင့်မဲနဲ့မကြဆုံးသင့်မဲနဲ့ကြရှုံးနေတာဖြစ်တယ်။အခုထားပါတော့တပုံက drone နဲ့တိုက်မယ်။မတိုက်ခင်တည်းကတပုံကပြောတယ်မပြောခင်တည်းကကိုကသိထားရမယ်။တပုံကပြောစရာမလိုကိုကသိထားရမယ်။အဲတပုံကစီစဉ်တယ်တိုက်တယ်တိုက်လို့ခံရတယ်ခံရတာမှသူမသိသေးဘူး။ခံရဘူး။ကိုလူတွေကအောက်မှာ drone တန်ကိုအတကုံခံနေရပြီအဲ့ဒါလည်းသူမသိသေးဘူး။နော်သူမသိသေးဘူးနောက်ဆုံးပိတ်ပြည်သူကလည်းဆူလာပြီအောက်လောက်ငယ်သားလည်းဆူလာပြီကျွန်တော်တို့လူမျိုးတွေကလည်းဆူလာပြီဆိုတော့မှအော်အဲ့တော့မှ drone ချပေးလိုက်တယ်အဲ့ချတဲ့အချိန်မှာသူများအဲ့ drone ကိုလာပြီးတင်သွားတယ်ပုံကလာတင်သွားတာဟိုတနေ့ကဖြစ်ရမျိုးဆိုရင်အခုနေကြောင်ဖြစ်ရမျိုးဆိုရင်ဘာ drone မှမပေးထားဘူးအပြည်သူဆူတယ်ကျွန်တော်တို့အားလုံးဝိုင်းပြီးတော့ဟလာဟိုဆူလိုက်တဲ့အခါမျိုးမှာကြတော့သူတို့ကြားလာကြားလာခါမှာချပေးချပေးနောက်တနေ့ပဲတပုံကအဲ့စကောင်းတိုက်ပြီးတော့အကုန်လုံးပါသွားတယ်အစခိုင်ရင်စဉ်းစားခင်ဗျားတို့တပုံပေးဖို့များလားမနေ့ response မှာအားကိုနှင်းနေတယ်နော်ဘိုလ်ချုပ်ဘဘကြီးကိုတဲ့အစကားတဲ့လူစင်မမီဘူးပဲထင်တာလေအခုကညံရေးပါမမီမင်းတို့ဟိုဘက်ဒီဘက်လို့မလုံးနဲ့နော်မင်းတို့စစ်တပ်ဘက်ကဆိုရင်နော်မင်းတို့ဘဘကြီးကိုဝေဖန်ဝေဖန်ဟိုဘက်ကဆိုမင်းတို့ဆဲပါမဝေဖန်နဲ့နော်မင်းတို့လောက်ကဆဲရမယ်လို့ဖေးသီးကအကြီးပိုင်းနေတဲ့ကဖြစ်နိုင်တယ်တဲ့အဲ့တော့ဒီနိုင်ငံကဘာလုပ်ရမလဲဆိုတော့အားလုံးဝိုင်းထိန်ရမယ့်နိုင်ငံဖြစ်တယ်။အဲ့တော့တက်မလို့ဘက်မှာအားပေးထောက်ခံတဲ့သူတွေရှိတယ်။တက်မလို့ရဲ့ပြည်သက်တွေရှိတယ်။ဒီလူတွေအားလုံးကဒီကိစ္စဒီစီရေးစရာတွေပေါ့နော်နိုင်ငံရေးမှာဝန်ကူညီမှရတော့မယ်။ခင်ဗျားတို့အားလုံးပေါ့နော်ထက်ကောအောက်ရောအားပေးထောက်ခံသူရောအားလုံးစုစုစီစီညီညီညွတ်ညွတ်နဲ့ဆောင်ရွက်မှသာလင်ရှင်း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 လေးပြောလိုက်ပါနော်ဘောမတွေအားလုံးအကုန်စစ်တဲ့ဝင်ရမယ်လို့ပြောလိုက်ပါနော်ရှင်းရှင်းလေးတက်မလို့ရဲ့ရှေ့လျှောက်လုပ်ငန်းတွေဟာဒီနိုင်ငံကိုဆက်လက်ထိန်းသိမ်းနိုင်မှုဟာဘယ်လိုခေါ်မလဲအရာရောက်မယ်ပြီးလို့ရှိရင်အောင်မြင်နိုင်မယ်မဟုတ်ဘူးဆိုလို့ရှိရင်တော့ပျက်စီးခြင်းကပါနဲ့ဆက်လက်ပြီးတအီးနဲ့အီးနဲ့ပျက်စီးသွားမှာဖြစ်တယ်ညီကောင်မများရဲ့နော်အဲ့တော့ဘာလုပ်ရမလဲဆိုလို့ရှိရင်ခေါင်းဆောင်အရင်နှေးတဲ့ခေါင်းဆောင်လဲပေးပါအမေ online အနေနဲ့ကရန်နှေးပါလေသူတိတိနဲ့သူဒီအပြစ်ရမ်းများသွားပါပဲဗတ်ပေါင်းဆောင်ကကြာရှုံးနေတဲ့စခန်းနေအဲ့စခန်းနေပေါ်မှာစခန်းနေရှုံးပြီးလေနေပြစ်ကြပြီးလေနေပြစ်ချခံရပြီဆိုရင်အဲ့တော့ဘောက်ဆော့ပြီနော်ဘာတော့လဲမသိဘူးတိတိချက်ချကိုဂယုမဆိုင်နိုင်မှုသူဒီတက်ကိုစအောက်ကနေစအဆုံးအဲဘယ်လိုခေါ်မလဲထောက်ပံ့နိုင်မှုလောက်အောင်ငယ်သားတွေအတန်အောင်နားထောင်မှု response နေနေမှုတွေအရန်ကိုသူပြစ်တယ်တအားများတဲ့အတွက်ကြောင့်မို့လို့ဦးမင်းအွန်လိုင်းအနေနဲ့အဲဒီကရှေ့ဆက်သွားမယ်နိုင်ငံရေးကိုဆက်လက်ဦးဆောင်နိုင်ဖို့ဆိုတာကျွန်တော်တို့အယုံကြည်လည်းမရှိပါဘူး
ဲ့တော့သူအနေနဲ့ຢາດູມຍາຖານາອອກທຸກຄູກໍປ້ຽງແລ້ວທຸກໍເລົ່າໄປມາຢາລະແມ່ອະຄູຂະຍາອຸເມອອນໄລນ໌ກໍຈີ້ໄລດີຊິຫຍັງອောက်ຊີສະຕາມຍາກາກູອັດທັດຢາຊິແປົ່ງຊັນກໍຈີ້ປີດໍຕືລະຕັດຕິຕວີໂລບາລະສໍປໍລະອູ້ສອງຕູກະອິນສະປິເຣຊັນນາລີດາສໍຜິດອາມະອູ້ສອງຕູກະຈີ້ໄລລຸຊິຫຍັງເນາະອັດຕະຄາແດ່ພະຍາຜິດແມ່ອົກນີ້ເຄຕູກໍຈີ້ມາບໍ່ລູຂໍແມ່ສໍລຸຊິຫຍັງອောက်ມາສິດໄຕນຍາດຽວສິດແດ່ມາຈາသူ့ကိုကြည့်မှသာလင်အောက်ကစစ်တီတဲ့စစ်တဲ့စိတ်တက်ကြတာကဲနော်အလောက်ကြီးဆိုတော့နော်အဲသူ့ရဲ့စီမံဆောင်ရမှုနှေးမှုတာပို့ပြီးတော့စိတ်တက်ကြအောင်အဲ့တော့သူ့မှာအရေးချင်းလုံးဝကျွန်တော်မမြင်ပါဘူးအဲ့တော့ဒီအခြေအနေကြီးတစ်ခုမှာကျွန်တော်အနေနဲ့ခေါင်းဆောင်အပြောင်းလဲရှိမှသာလင်နောက်ဆုံးပိတ်ပေါ့ဗျာနော်ဟုတ်သည်ရှိမဟုတ်သည်ရှိပေါ့ဗျာနော်စစ်တက်မှာတေးချတာတစ်ခုကတော့ဗိုလ်ချုပ်တွေထဲမှာခေါင်းဆောင်အရေးချင်းလုံးနိုင်တဲ့သူတွေကြီးပဲစစ်ကဲနော်ဒါတော့ပြောင်းရည်ဘီဖြစ်ပါရင်နော်အပေါ့တဲ့ဆိုထားတာပေါ့နော်အဲ့တော့ရန်ရည်ပြက်ကြတာရယ်လူတွေရာနဲ့ချီပြီးတော့လေးဝင်တာတွေရယ်စကန်းနေနှစ်ရက်အတွင်းမှာစကန်းပေါင်း70စကန်း70စကန်းလောက်ဆုံးရှုံးနေတဲ့ဟာတွေပေါ့နော်ကြားတဲ့အခါတော်တော်လေးစိတ်ပြက်နေပြီထင်ပါတယ်နော်โอเคနောက်ထပ်ဘောမှာတော့တယောက်ငိုကြွေးတဲ့အတန်းလေးတစ်ချက်တော့အောင်ကြည့်အောင်နော် KA လိုမျိုးလေးရည်တွေစသဖြင့်ပေါ့အဲ့လိုလေးရည်ပြက်ချခံရတာပြက်သွားတာတွေကအနည်းဆုံး5စီးရနေပြီတော့5စီးကြားလောက်6စီး9စီးလောက်ရှိပြီလို့ခံမှန်းရတယ်အနည်းဆုံး5စီးလောက်တော့ရှိပြီလို့ကျွန်တော်ခုလက်ရှိ memory တွေမှာပေါ်လာတာ5စီးလောက်တော့အနည်းဆုံးရှိတယ်ဒါတော့ online တက်တယ်လေရင်ပြစ်တွေမရှိသေးဘူးเนาะတနက်နေပဲပြစ်ထားတာလေရင်ပြစ်တွေရှိလာရင်တော့နေ့တိုင်းမှာငတ်ကင်စားအောင်ပြစ်ချခံရတယ်ဆိုတော့ဖြစ်စင်ပြီပြစ်ချခံရတယ်သို့မဟုတ်ဆက်ချူရင်ပြစ်ကြတယ်ပြက်တယ်ပေါ့ဗျအဲ့လိုဖြစ်တာ၅စီးပတ်ချတယ်လောက်ရှိပြီလို့သိရတယ်ဒါတွေကဟိုနင့်နာဆုံးဆုံးတော့ဗျာဒါတွေကနိုင်ငံတော်ရဲ့ပစ္စည်းတွေဗျာဟိုစစ်တပ်ပိုင်တာလဲလို့လဲခင်ဗျာရန်လုံးကြီးပြောဒါစစ်တပ်ပိုင်တာလို့ပြောလို့မရဘူးစစ်တပ်ကနိုင်ငံတော်ပိုင်တာအဲ့တော့ကဲเนาะအဲ့လိုပဲเนาะစစ်တပ်ကပိုင်တာလို့နိုင်ငံတော်ပဲပိုင်တာလို့လို့ねနိုင်ငံတော်ကဟာကိုစစ်တပ်ကဓမြတိုက်ထားတာเนาะအဲ့တော့နိုင်ငံတော်ရဲ့အောက်မှာရှိတဲ့စစ်တပ်ကအဲ့တော့နိုင်ငံတော်အောက်မှာရှိတဲ့စစ်တပ်ကပိုင်တဲ့ရဟယံလည်းနိုင်ငံတော်ပိုင်တာပဲအဲ့တော့ပြစ်ချပြီးပျော်နေတဲ့လူတွေကနိုင်ငံပိုင်ပစ္စည်းတခုဖျက်ဆီးပြီးတော့တို့တော့ပျော်ရင်ပျော်နေပါလိမ့်မယ်ကျွန်တော်တို့ကတော့ပျော်ပျော်စရာမဟုတ်ဘူးလို့ရဟယံနဲ့ပြစ်လို့တည်သွားတဲ့အသက်တွေတွေ့လဲဝန်ထဲတိုင်းတော့ကောင်းတာပေါ့နော်မြင်ပါတယ်ပြီးတော့ဒီလိုပြစ်ချလိုက်တဲ့အတွက်ပြစ်ချလိုက်တဲ့ဒေဆုံးသွားတဲ့တပ်မတော်သားတွေတည်သွားလို့ဝန်တာအရလက်ခုပ်တီးပျော်နေတဲ့လူတွေပျော်နေပါလိမ့်မယ်ခင်ဗျားပျော်နေလားတော့ကျွန်တော်မသိဘူးကျွန်တော်တော့မပျော်ပါဘူးဒါပျော်ရမယ့်ကိစ္စလို့မဟုတ်လို့ကျွန်တော်တော့မယုံကြည်ဘူးဘယ်တော့မှမခံယူစစ်သားတယောက်ပဲတေးသေးရဲတယောက်ပဲတေးသေးအဲ PDF တယောက်ပဲတေးသေးတိုင်းသားလက်နက်ကင်တယောက်ပဲတေးသေးဟောအရက်သားပြည်သူလူတို့တယောက်မြည်သူလူတို့တော့တေးသေးဒါဟာပြောမယ့်ကိစ္စမဟုတ်ဘူးရှင်းပြောရင်တော့တိုင်းပြည်ရဲ့တင်းကြီးအေဂျင့်တွေကရင်ဒါမျိုးဖြစ်စဉ်တွေကကျွန်တော်တို့အစကတည်းကအေးအေးဆေးဆေးဖြစ်ရမယ့်ကိစ္စတွေလို့ကျွန်တော်တို့မြင်ထားပြီးတဲ့ဒါကြောင့်ကျွန်တော်တို့ပြောနေမှာမဟုတ်ဘူးဒါတော့ရွေးချယ်မှာပြပြတာပေါ့နော်နောက်တစ်ခုကကျွန်တော်တို့လူတေးလို့မပြောဘူးဆိုရင်တို့အစကတည်းကဒီမြတ်တဲခိုင်ကိစ္စမှာကလေးကဝန်ထဲတိုင်းတော့ကောင်းတာပေါ့ဒီနောက်တစ်ခုကျွန်တော်ဒီနေ့ပြောရမယ့်နောက်တစ်ခုက issue ကဘူးတီတော်စကခ55ရဲ့လက်နက်ချတဲ့ဗီဒီယိုဖိုင်ပေါ့နော်လက်နက်ချတဲ့ဆိုတော့အလံပြူထောင်းတဲ့ဗီဒီယိုဖိုင်တခုဒါအေအေကနေပြီးတော့သူတို့ထုတ်ပြန်တယ်ဒီနေ့မှာအေအေကသူတို့ဗီဒီယိုဖိုင်တွေကထုတ်ပြန်လာတာတွေ့ရတယ်ဆိုတော့သူတို့ရှင်းပြတော့လက်နက်ချလိုက်ပြီးသူတို့ဒီဘူးတီတော်မှရှိတဲ့စကခ55ကတော့ဟိုဘူးတီတော်ရဲ့အမှတ်55စစ်စင်ကြီးအဲကိုကဲမှုဌာနချုပ်ပေါ့နော်ဌာနချုပ်ကတော့သူတို့လက်နက်ချပြီးရှုံပေးလိုက်ပေါ့ဗျာရှုံပေးလိုက်ပြီးဆိုတော့ဟာမျိုးအေအေကတော့ဒါဗီဒီယိုဖိုင်တွေတကွာသူတို့ရဲ့ဒီမီဒီယာတွေမှာ Telegram တွေမှာစသဖြင့်ဖြန့်ဝေလာတာတွေ့ရတယ်ဆိုတော့ဒါကတော့သူတို့ကိုယ်တိုင်ဖြန့်ဝေလိုက်ဖြစ်နေတဲ့ဒါကိုထူးခြားစရာထူးခြားတော့ကျွန်တော်တို့ဒါကိုတော့ပြောစရာတောင်းရှိတယ်။ရေလုံးမရတော့ဘူး။ဒါ confirm ဖြစ်သွားလို့ပဲသူတို့ဖြန့်ကြည့်ပြောတော့တကွာဒီဖြစ်စရာဘယ်နည်းဖြစ်တာလဲဆိုတော့မေးကုန်ပေါ့။ဆိုတော့ဘူးတီတော်ကြောင့်တော့တခွင့်ကိုအေအေကတိုက်ပွဲဖော်နေတာလာနေချီကြာနေပါပြီ။ဒီရက်ထက်မှမဟုတ်ဘူး။တော်တော်ကြာနေပြီ။ဒီပလဝါနေအောက်ကိုတောက်လျှောက်ဆင်းလာတယ်ကလတန်ပြည်ကျွန်တော်မြေကြောင်းနဲ့တောက်လျှောက်ဆင်းလာပြီးတော့မြို့တွေပပတ်လေးရမြို့တွေသူတို့လိုက်ပြီးတိုက်ခိုက်သိမ်းပိုက်မှုလို့လုပ်တယ်လုပ်ပြီးတဲ့နောက်မှာတော့ဟိုဒါဘူးတီရမောင်တော့ပဲချမ်းရခိုင်ပြည်နယ်နဲ့ပြောမယ်ဆိုမြောက်ဘက်ချမ်းပေါ့ရခိုင်ပြည်နယ်မြောက်ပိုင်းကိုစပြီးတော့သူတို့ကသိမ်းပိုက်မှုကြိုးစားတယ်အဲ့တော့ဘူးတီရမောင်တော့ကသူတို့ရဲ့ထိန်းချုပ်မှုအောက်ကိုယာနုံးပြည်နီးပါးမဟုတ်ရင်တော့ရခိုင်တို့တော်တော်များများကအေးရဲလက်ထက်ကိုရောက်သွားတယ်တဘောအဲ့တော့ဒီဘူးတီရရဲ့စကားက15ကိုကရပြီဆိုရင်တိတ်မကြခင်မှာဒါဘူးတီရကသူတို့ရပြီဆိုကြေညာနိုင်တော့မယ်တဘောမှာရှိလာပြီပေါ့နော်ဆိုတော့ကျွန်မမျိုးပြောရင်ဖြစ်တယ်နော်ဒီကြောက်ပေါက်သိမ်းတော့မနော်အစွန်းတော့ပြောရရင်တော့ဟိုလက်နက်ချသွားတဲ့စစ်သားတွေကြည့်ပြီးတော့လေဟိုဒေါသထွက်စရာမဟုတ်ဘူးဒါ1နဲ့စရာလည်းမဟုတ်1တာစရာလည်းမဟုတ်ဘူးဘလို့ဖြစ်ဒါတွေကကျွန်တော်ကြည်ချင်းအဖြစ်စစ်ပွဲတွေရဲ့စစ်ပွဲတွေမှာမြင်ရလေရှိတဲ့အရာတွေကြီးပါပဲနော်စစ်ပွဲတွေမှာမြင်ရရရှိတဲ့ဟိုရှင်းပြရင်တော့စစ်ပွဲထဲမှာတော့တည်ရလူရှိမယ်လက်နက်ချရလူရှိမယ်အရှုံးပေးရလူရှိမယ်ထွက်ပြေးရလူရှိမယ်ပုံစံမျိုးစုံရှိတယ်အဲ့ဒါတစ်ဖက်ထဲမှာမဟုတ်ဘူးဘယ်ပေါင်းစုံမှရှိတယ်ခဲ့သူစန်းနာတော့ဒီတော်လိုင်းထဲမှာဒီတော်လိုင်းအဖွဲ့ထဲရာနဲ့ချီပြီးလက်နဲ့ချပြီးတော့ဖမ်းခံတယ်ဆိုမရှိသေးဘူးเนาะစစ်တိုက်တာဖြစ်တယ်စစ်တိုက်တာဖြစ်တဲ့အတွက်ထားပါတော့ဗျာစစ်တိုက်တာဖြစ်တဲ့အတွက်
ဒီလက်နဲ့မချခင်တကြောလုံးမှာသူတို့တော့ခံတိုက်ခဲ့ကြပြီစစ်သားတွေခံတိုက်ခဲ့ကြပြီတိုင်းနဲ့နောက်ဆုံးမှာသူတို့အချင်းကြီးမလှတော့ဘူးလို့ယူဆတဲ့အချိန်မှာโอเคငါတို့နောက်ဆုံးပဲငါတို့လက်နဲ့ချတယ်ဆိုပြီးသူတို့နောက်ဆုံးအရှုံးပေးလိုက်တယ်အရှုံးပေးလိုက်တဲ့အခါ AA အဖွဲ့ကဒါသူတို့အရှုံးပေးတဲ့လူတွေကိုလာဖမ်းပြီးခေါ်သွားမယ်စစ်တုံးမှန်ဖြစ်သွားတယ်ပေါ့နော်ဒါကတော့ကျွန်တော်တို့ဒီနာဆာကရဲ့စစ်တပ်ကြီးမှမဟုတ်ဘူးကမ္ဘာမှာနာမည်ကြီးဆုံးဖြစ်ခဲ့တဲ့နပိုလီယံရဲ့စစ်တပ်ကြီးလဲသူစစ်တပ်တွေရဲ့စစ်သားချုပ်လဲစစ်တုံးမှန်ဖြစ်ဘူးတာပဲကျင်လျှောက်ပြီးတော့ပေါ့နော်ကမ္ဘာနဲ့ချီပြီးလျှောက်ပြီးတော့ပေါ့နော်အဲ့တော့တက်လောက်ပါမယ်နော်သူရဲ့ပြီးတော့အဲ့တော့ဒီဘောမတွေကတော်တော်လေးကိုကြီးကွဲနေကြပါတော့ခုနကလည်းတွေ့တဲ့အချိန်မှာအဘောက်တော့စော်ကုန်ပေါ့နော်အဘောက်နေရာချိန်ပြီးဖို့ပြောနေပြီပြောင်းကြီးရတော့အခုကျော်မင်းကလည်းပေါ့နော်သူသတင်းနေရာသူကလုံးဝညာလို့မရတော့ဘူးနော်ခေါင်းကဆိုရင်တော့ဒီလေမှုကထမင်းတွေတော့စားပြီးပါပြီ TV တွေချိန်နေပါလေလို့တော့နော်အခုကလေမှုကဟိုကအကုန်လုံးကရှော့သွားပြီပေါ့နော်လုံးဝမရတော့ညာလို့လည်းမရဘူးနော်အတိအကျတက်လာတာဖန်ခါဟာလေဆိုရင်အခု AA လည်းလုံးဝ video file တွေကိုတက်လာတဲ့ခါကျတော့တို့ AA ဆိုရင်ဘာသူတို့ကြောက်နေရပြီပေါ့နော်လုံးဝကအတိအကျလောက်ထားလဲဆိုတော့ဗီဒီယိုကတော့လောက်ပါမယ်နော်စာဆုံးကြည့်ပြီးတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုတစ်ခုလုံးကြောင့်ပြန်တွေ့ကြမယ်နော်